ရန်ကုန်တိုင်းဒေသကြီးမှာ COVID-19 ရောဂါကာကွယ်လုပ်ငန်းတွေမှာအသုံးပြုဖို့အတွက်ရောဂါကာကွယ်ဝတ်စုံ PPE အစုံ1636ခုနဲ့ဆက်ဆက်ပစ္စည်းတွေကို Excellent Fortune Foundation ကလှူဒါန်းခဲ့တယ်လို့ March 23ရက်နေ့ကရန်ကုန်တိုင်းဒေသကြီးလွှတ်တော်ရုံးမှာပြုလုပ်တဲ့လှူဒါန်းခြင်းအခမ်းအနားကနေသိရပါဗျ။ Excellent Fortune Foundation ကရန်ကုန်တိုင်းဒေသအစိုးရအဖွဲ့ကိုရောဂါကာကွယ်ဝတ်စုံ PPE အစုံ200တခါ3ရာဘာလက်အိတ်800ရောဂါကာကွယ်မျက်မှန်68ခုရောဂါကာကွယ်နှာခေါင်းစီး face mask 2400နဲ့ယောဂကာကွယ်နှာခေါင်းစီး N95 mask 240တို့ကိုလူတန်းခဲ့တယ်လို့သိရပါတယ်။မနေ့ကအစီအစဉ်ဆိုလို့ရှိရင်ဒါလက်ကူမှာကျွန်တော်တို့ကွင်းစင်တင်တဲ့ကြောင့်မှာကျွန်တော်တို့108ဦးဒါထားတယ်။ထားတဲ့အခါမှာအခက်အခဲလေးတွေရောရှိခဲ့တာပေါ့နော်။သို့တော်လည်းပဲဒါကျွန်တော်တို့အမြန်ဆုံးအချိန်မီကျွန်တော်ပြန်ဆောင်ရွက်နိုင်တယ်။အဲ့တော့ရန်ကုန်တိုင်းအစိုးရအနေနဲ့မလုပ်ထားနိုင်လဲဆိုရင်တော့အခုလောလောဆယ်မှာကျွန်တော်တို့ quarantine ထားမဲ့နေရာတွေနဲ့စားသောက်နေရာတွေနဲ့နောက်ပြီးတော့ကျွန်တော်တို့ကိုယောဂကွန်ထရိုးလုပ်နိုင်တဲ့အခြေအနေအားလုံးကျွန်တော်ပြင်ဆင်ထားပါတယ်။ဝေဘာကီစေယုံ၊ရန်ကုန်ပြည်သူစေယုံအစရှိတဲ့အစိုးရစေယုံ20အပြင်နိုင်ရေးကူညီမှုအသင်းရန်ကုန်ပြည်သူ့ကျန်းမာရေးတင်နန်းကျောင်းလေကူတောင်တကုံယူရပရာဟိတစေကံမလစ်ကျေးရွာအုတ်ထုတ်ရှိမှု YRO နဲ့စတောင်းရင်မော်နိုင်ရေးကူညီမှုအသင်းတွေကိုယောဂကာကွယ်ဝတ်စုံ PPE စုစုပေါင်း1436ခုတခါသုံးရာပါလက်အိတ်စုစုပေါင်း9844ခုယောဂကာကွယ်မျက်မှန်စုစုပေါင်း385ခုယောဂကာကွယ်နှာခေါင်းစီး face mask စုစုပေါင်း15820နဲ့ယောဂကာကွယ်နှာခေါင်းစီး N95 mask စုစုပေါင်း1923ခုတို့ကိုလည်းလှူဒန်းခဲ့တယ်လို့သိရပါတယ်ကျွန်တော်တို့ဒီနေ့လှူဒန်းတာတော့ဟိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုကျွန်တော်တို့အစုံနေရာဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ဒီရန်ကုန်တိုင်းတွင်းမှာရှိတဲ့ဇီဝိတဒါနတန်ခါစေယုံနောက်ပြီးသူစေယုံများနဲ့ကျွန်တော်တပ်မတော်စေယုံနောက်ပြီးတော့ကျွန်တော်တို့ဒီမှာလူမှုရေးအသင်းအဖွဲ့တွေပေါ့နော်ကျွန်တော်ဒါတွေကိုကျွန်တော်တို့အစုံ1436စုံဖြစ်ပါတယ်စုစုပေါင်းတော့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအတွက်အစုံ1636စုံလူသားနာဖြစ်ပါတယ်အစောပိုင်းကတော့ကျွန်တော်တို့ကအစုံ3000ပေါ့ပထမတော့ကျွန်တော်အစုံ3000ပဲဟိုကျွန်တော်တို့တင်သွင်းဖြစ်တယ်တင်သွင်းနေဆိုတာလဲကျွန်တော်တို့ကဟိုပြန်လဲပြီးတော့ရောင်းချဖို့တော့မဟုတ်ဘူးတော့ကျွန်တော်တို့ကဒီလိုအပ်တဲ့နေရာတွေကိုလူသားပေးဖို့ပေါ့နော်ကျွန်တော်တင်လာပြီးတော့ကျွန်တော်တို့ရဲ့ဒီ Excellent Fortune Foundation page ရဲ့နောက်ပြီးတော့ကျွန်တော်တို့ Excellent Fortune Development Group ရဲ့ကျွန်တော်တို့ဟို Facebook ကျွန်တော်တို့ page ကနေပြီးတော့မှကျွန်တော်တို့ကြီးညာတဲ့ခါမှာကျွန်တော်တို့ဒီနိုင်ငံအဝန်းမှာရှိတဲ့ခုနကကျွန်တော်တင်ပြတဲ့ဒီ B2 စေယုံတွေကနေပြီးတော့မှလိုအပ်မှုတွေကဟိုကျွန်တော်တို့ဟိုပို့ပြီးတော့ထင်တာနဲ့ပို့ပြီးများပြားနေတယ်အဲ့အတွက်ကျွန်တော်တို့ကဟိုဒါတော့မလောက်နိုင်ဘူးလို့ကျွန်တော်အဲ့ဒါနဲ့ကျွန်တော်ဒုတိယတုတ်ကျွန်တော်တို့ဟို PPE အစုံ3000ပေါ့နော်ထပ်မံပြီးတော့တင်သွင်းပါတယ်ဟုတ်ကဲ့တင်သွင်းတဲ့အခါမှာတော့ကျွန်တော်တို့အခုပထမတုပ်နဲ့ဒုတိယတုပ်မှာကကျွန်တော်တို့ PPE ကအစုံ6000ဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ဒီယောဂကာကွယ်မျက်မှန်ပေါ့ကျွန်တော်အဲ့ဒါအစုံ2000ဖြစ်တယ်ပြီးတော့ကျွန်တော်တို့အတက်ကူရှူတဲ့ဆက်ကကျွန်တော်တို့တစ်လုံးပြီးတော့ကျွန်တော်တို့ဒီ rubber leg ကကျွန်တော်15000နောက်ကျွန်တော်တို့ mask ကျွန်တော်တို့အထူပေါ့နော်အဲ့ဒါက9000ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့N95 ကျွန်တော်တို့အဲ့ဒါကတော့ဒီနှာခေါင်းစည်းကတော့ခုရေ8000ဖြစ်ပါတယ်ကျွန်တော်တို့စုစုပေါင်းကတော့ကျွန်တော်လူသားနဲ့ဒီငွေတန်ဖိုးပမာဏကတော့3,015ရင်းဖြစ်ပါတယ် Excellent Fortune Foundation က COVID-19 ရောဂါကာကွယ်ဖို့နေပြည်တော်ပါဝင်စကိုင်းမန္တလေးစရိတ်ပြည်နယ်နဲ့တိုင်းအားလုံးမှာ7,800တန်ဖိုးရှိတယ် PPE ဝတ်စုံ6000ကိုလှူဒန်းသွားမယ်လို့လည်းသိရပါတယ်ဒါအပြင်တန်ဖိုး7,500ရှိတဲ့ rubber leg 2000ခွဲတန်ဖိုး7,200ရှိရောဂါကာကွယ်မျက်မှန်အလတ် 200 လက်တန်ဖိုး7,490ရှိယောဂါကာကွယ်နှာခေါင်းစီး face mask 9000ခုတန်ဖိုး3,320ရှိယောဂါကာကွယ်နှာခေါင်းစီးN95 mask 8000တခုကိုလည်းလှူဒန်းသွားမယ်လို့သိရပါဗျ။နေပြည်တော်ကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း410မန္တလေးတိုင်းဒေသကြီးကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း689ခုစကိုင်းတိုင်းဒေသကြီးကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း483စုံလှူဒန်းမယ်လို့သိရပါဗျ။ဒါအပြင်တနင်္သာရီတိုင်းဒေသကြီးကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း133စုံပဲခူးတိုင်းဒေသကြီးကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း456စုံ AR တိုင်းဒေသကြီးကိုယောဂကာကွယ်ဝ
ကျမီနေကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း290ဟာဆုံးလူထမ်းမှာဖြစ်ပါတယ်။ကချင်ပြည်နယ်ကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း290၊ကယားပြည်နယ်ကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း130၊မွန်ပြည်နယ်ကိုယောဂကာကွယ်ဝတ်စုံ PPE ဝတ်စုံစုစုပေါင်း190၊ရှမ်းပြည်နယ်ကိုလေးရာ80ဟာဆုံးရခိုင်ပြည်နယ်ကိုတရာ50၊ချင်းပြည်နယ်ကိုယောဂကာကွယ်ဝတ်စုံ